Java နဲ့ပတ်သက်တဲ့ဒီအခြားသိရမယ့်အချက်တွေပေါ့နော် Java programming ဘယ်လိုလေ့လာသင်တာလဲလို့Java programming နဲ့ပတ်သက်ပြီးတော့အမျိုးအစားဘယ်နှခုရှိရလဲ Java SE ဆိုတာပါတယ် Java EE ဆိုတာပါတယ်ပေါ့နော်စားရအချက်တွေကိုကျွန်တော်အရင်ဗီဒီယိုမှာအကုန်ရှင်းပြပေးသွားပြီပေါ့နော်အခုဒီမှာကတော့ဒီ Java programming ရဲ့သင်ခန်းစာတွေကိုstep by step အခန်းချင်းသင်ပေးသွားမှာဖြစ်ပါတယ် Okay ပထမဆုံးအနေနဲ့ Java SE ရဲ့ပထမဆုံး intro ပေါ့နော် Java standard edition ကိုကျွန်တော်ဒီ step by step သင်ပြပေးသွားပါမယ် Okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာပထမဆုံးနေသိရမှာ IDE ပေါ့နော် IDE ဆိုတာဘာလဲပေါ့အဲ့တော့ IDE ဆိုတာကတော့ကျွန်တော်ဒီမှာ Integrated Development Environment ကိုခေါ်တဲ့သူရဲ့အရှိကောက်ပေါ့နော်သူရဲ့အရှိကောက်ကတော့ Integrated Development Environment အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဒီမှာစကားလုံး၃ခုရှိရပေါ့နော် Integrated ဆိုတာကဘာလဲဆိုတော့ integrate လုပ်တယ်ဆိုတာကစုပေါင်းထားတာဘာလို့စုပေါင်းထားရလဲဆိုရင်ကျွန်တော်တို့က development လုပ်မဲ့ tools တွေကိုစုပေါင်းထားတာကိုပြောချင်တာပေါ့နော်Okay, development လုပ်မဲ့ tools တွေကဘာတွေလဲဆိုတော့ကျွန်တော်ဒီ Java programming နဲ့ပတ်သက်တာဖြစ်တဲ့အတွက် Java code တွေအဲ့ဒီ code တွေရဲ့ပြီးတော့နောက်ထပ်ဒီ Java ကျွန်တော်တို့ရဲ့ Java project မှာဘာတွေသုံးမှာလဲပေါ့နော်ကျွန်တော်တို့ Java project အတွက်လိုအပ်တဲ့အချက်အလက်တွေပေါ့နော်အဲ့ဒီအကုန်လုံးကိုကျွန်တော်ဘာလုပ်ပေးထားလဲဆိုတော့ integrate ဆိုတာစုစည်းပေးထားတဲ့ environment နယ်ပယ်တစ်ခုပေါ့နော်အဲ့ဒါကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ IDE လို့ခေါ်တယ်နော် IDE နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘာလဲဆိုတော့သိထားမှာဘာလဲဆိုတော့ပြောဒီမှာပေါ့နော် IDE ဆိုတာဘာလဲပေါ့IDE ဆိုတာကကျွန်တော်ရဲ့ဒီ computer screen မှာဆိုရင်ဒီမှာIDE တွေအများကြီးရှိရပါတော့ဒီမှာ Android Studio เนาะ IntelliJ IDEA ဟိုမှာ Ultimate version ရှိရယ် Community Edition ရှိရယ်ပြီးတော့PHP Stroud တို့ Web Stroud တို့เนาะဒီမှာ Eclipse တို့ရှိရယ်စသဖြင့်ရှိရယ်အဲ့ဒီအကုန်လုံးကျွန်တော်ဘာလို့ခေါ်လဲဆိုတော့ IDE လို့ခေါ်တယ်IDE တွေကကြတော့ကျွန်တော်ဘာလဲဆိုတော့ကျွန်တော်ဒီ developer တွေအတွက်ပေါ့နော်ကျွန်တော်ဒီ software တွေကိုဒီ IDE တွေကိုအသုံးချပြီးတော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့website တွေ develop လုပ်လို့ရတယ် application တွေ develop လုပ်လို့ရတယ်ပြီးတော့ computer application တွေเนาะဒီ desktop application တွေစသဖြင့်ပေါ့နော်အဲ့ဒီအကုန်လုံး develop လုပ်လို့ရတယ်ဆိုတော့ကတီထွင်ဖန်တီးလို့ရတဲ့တီထွင်ဖန်တီးဖို့အတွက်သုံးတဲ့ tools တွေပေါ့နော် software တွေအဲ့ဒါကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ IDE လို့ခေါ်တယ်เนาะပုံမှန်အပြင်ကျွန်တော်ဒီမှာဒီAdobe Premiere Pro တို့เนาะနောက်ပြီးတော့ထားပါတော့ကျွန်တော်ဒီမှာ VLC player တွေပေါ့နော်ဒီကောင်တွေကကျွန်တော်တို့ကဒါတွေကြတော့ IDE လို့သွားပြီးခေါ်လို့မရဘူးဘာဖြစ်လဲဆိုတော့ဒီကောင်တွေကကြတော့ကျွန်တော်အသုံးချလို့ရရ software သက်သက်ပဲပေါ့နော်အသုံးချတယ်ထားပါတော့ဒီ VLC player ဆိုကျွန်တော်ဘာကြီးကြည့်မလဲဗီဒီယိုကြီးကြည့်လို့ရတယ်ပေါ့နော် Okay အဲ့တော့အဲ့လိုမျိုးအသုံးချအောင်သက်သက်ပဲဥပမာ Zoom ဆိုတဲ့ application ပေါ့နော် Zoom ကိုကျွန်တော်အသုံးချပြီးတော့ဒီမှာ Zoom meeting တွေထိုင်လို့ရတယ်ပေါ့ဒါပေါ့နော် Okay အဲ့ဒါကိုကျွန်တော် software လို့ခေါ်ပြီးတော့ကျွန်တော်တို့ဒီ tools တွေကိုအသုံးချပြီးတော့တခြားတစ်ခုတွေကိုတီထွင်ဖန်တီးဖို့အတွက်ရည်ရွယ်ထားတဲ့အကောင့်တွေကြောင့်ကျွန်တော်တို့ဘာကြီးခေါ်လဲဆိုတော့ IDE လို့ခေါ်ရပါတော့ Okay ဟုတ်ပြီအဲ့တော့ IDE မှာ IDE ကကျွန်တော်ဒီမှာလည်းပဲခုနကလည်းကျွန်တော်တစ်ခါပြရဲဒီမှာလည်းပဲ example အနေနဲ့ရေးပြထားရပါတော့ IntelliJ IDEA တို့ Android Studio တို့เนาะ PHP Strong တို့ဒါတွေကိုတော့ကျွန်တော်က IDE လို့ခေါ်ပါတယ် Okay ဟုတ်ပြီကျွန်တော်ကဒီသင်ခန်းစာတွေကို step by step တစ်ခုချင်းရှင်းပြမှာဖြစ်တဲ့အတွက်နောက်သင်ခန်းစာကြမှာဆက်ပြီးရှင်းပြပါမယ်เนาะအခုဒီသင်ခန်းစာမှာကျွန်တော်က IDE ဆိုတာဘာလဲကိုရှင်းပြသွားဖြစ်ပါတယ်ကျွန်တော်တို့ကဒီ IDE ကဘာလဲသိသွားပြီဆိုတော့ကျွန်တော်တို့ရဲ့ set ထဲကိုကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီ IDE တွေကို install လုပ်မယ်okay เนาะ IDE install လုပ်မယ်နောက်ပြီးတော့ JDK တွေကို install လုပ်မယ်เนาะ okay ဟုတ်ပြီအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာအရင်ဆုံး IDE သွားရှာမယ်ကျွန်တော်ကတော့ဒီမှာဘယ် IDE ကိုသုံးမလဲဆိုတော့ကျွန်တော်ကတော့ဒီမှာ IntelliJ IDEA ဆိုတဲ့ဒီ IDE ကိုသုံးပါပေါ့နော်ကျွန်တော် Java ရေးမှဆိုတခြား IDE တွေရှိတယ်ဒီမှာ Eclipse တို့เนาะ Eclipse နဲ့လည်းရေးလို့ရတယ်နောက်ပြီးဒီ Android Studio နဲ့လည်းရေးလို့ရတယ်ဒါပေမဲ့လို့အကောင်းဆုံးကတော့ကျွန်တော်တို့အတွက် option အကောင်းဆုံး option ကတော့ဒီ IntelliJ IDEA community ပဲเนาะ Okay အဲ့ဒါလေးဘယ်လို download လုပ်မလဲဆိုတော့တစ်ချက်ကြည့်အောင်အဲ့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီ browser မှာဒီမှာ tab တစ်ခုအရင်ဖွင့်လိုက်ဖွင့်ပြီးအဲ့ tab မှာဘာလုပ်မလဲဆိုတော့ IntelliJ IDEA download လို့ကျွန်တော်ရိုက်ရှာလိုက်ပေါ့နော် Okay ဟုတ်ပြီအဲ့ကျွန်တော်ဒီမှာ IntelliJ IDEA download လုပ်ရှာတဲ့အခါမှာကျွန်တော်ဒီလိုမျိုးတွေးရလိမ့်မယ်တွေးတဲ့အခါကျရင်ကျွန်တော်ဒီထိတ်ဆုံးက download IntelliJ IDEA ဆိုတာလေးကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာဒီအပေါ်မှာအဖြူရောင်တစ်ခွက်တွေ့မယ်အောက်ဖက်မှာအမဲရောင်တစ်ခွက်တွေ့လိမ့်မယ်နော်အဖြူရောင်ကကျတော့နာမည်ကပါလဲဆိုတော့ IntelliJ IDEA Ultimate ဆိုတာကကျတော့အကုန်လုံးလို့ရတယ်ဆိုတဲ့သဘောပေါ့နော်နောက်တစ်ခုကကျတော့ Community Edition ဆိုပြီးသူက Edition နှစ်ခုရှိတယ်ကျွန်တော်တို့ကတော့ဘယ်ဟာကိုသုံးမလဲဆိုတော့ဒီအမဲရောင်ဖြစ်တဲ့ဒီ Community Edition ကိုသုံးမယ်ဒီနှစ်ခုကဘာကွာလဲဆိုတော့ဒီ Ultimate ကကျတော့ကျွန်တော်ဘာလို့ရဆိုတော့
free 30-day trial ဆိုတော့ရက်30ပဲအလကားသုံးလို့ရမယ်ဒီအမဲကကြတော့ကျွန်တော်တို့ဒီမှာသူက free ပေါ့နော်လုံးဝ free ဆိုတော့ကျွန်တော်တို့အတွက်လုံးဝသုံးရတာအဆင်ပြေတယ်နောက်ပြီးတော့ဒီအပေါ်ကတစ်ခုကကြတော့ကျွန်တော်တို့ဘယ်အတွက်သုံးသလဲဆိုတော့ဒီ Java EE တို့ Java Spring Boot တို့ပေါ့နော်ပြီး Angular JS တို့ဘာလို့အတွက်အဲ Java script တွေနဲ့ပတ်သက်တဲ့ဒီ web development တွေအတွက်လုပ်ဖို့ဆိုရင်ကျွန်တော်ဒီအပေါ်အဖြူအောင်လေးကိုသုံးတယ်အဲ့လိုမဟုတ်ဘူးကျွန်တော်ဒီ Java programming လုပ်မယ်လို့နောက်တစ်ခါ Kotlin programming ရေးချင်တာပြီး Dart programming ရေးချင်တာလို့ဆိုရင်ကျွန်တော်ဒီအောက်ကအမဲအောင်လေးသုံးလို့ရတယ်နောက်ပြီးကျွန်တော် Android application တွေရေးချင်တယ်ဆိုလည်းသုံးလို့ရတယ် Flutter ရေးချင်တယ်ဆိုလည်းကျွန်တော်အောက်ကဒီအမဲအောင်တွေကိုသုံးလို့ရတယ်အဲ့တော့ကျွန်တော်ကတော့ဒီမှာစတင်တယ်ဆိုရင် Java programming သင်တယ်ဆိုဒီ IntelliJ IDEA နဲ့ပဲစပြီးတော့သင်ထားရှိတယ်အဲ့တော့ရည်ရွယ်ချက်ကတော့ကျွန်တော်ဒီ software ကဒီ IDE ကသုံးရတာအရန်လွယ်တယ်ပြီးတော့ beginner တွေနဲ့လုံးဝ friendly ဖြစ်တယ်beginner တွေအတွက်ဒီသင်ကြရပို့ပြီးတော့လွယ်စေတယ်ဆိုတော့အထောက်အကူရတဲ့အချက်တွေပေါ့နော်စရအချက်တွေကြောင့်ကျွန်တော်ကဒီ IDE နဲ့ပဲသုံးထားရှိရပါ okay အဲ့တော့ကျွန်တော်ဒီမှာ download လုပ်လိုက်ပဲပေါ့နော်ဟုတ်ပြီအဲ့တော့ download လုပ်လိုက်မယ်ကျွန်တော်ဒီမှာokay download လုပ်နေပါနော်download လုပ်တာလေးပြီးတော့ကျွန်တော်ခဏ video လေးကိုခဏ pause ထားလိုက်ပါမယ်နော် download ဆွဲပြီးသွားပြီဆိုတော့ကျွန်တော်ဒီမှာဒီ download လုပ်ထားတဲ့ folder လေးကိုဝင်မယ်ဝင်ပြီးတော့ဒါလေးကို double click နှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်ဒီမှာ yes ကိုနှိပ်လိုက်နှိပ်ပြီးတော့ကျွန်တော်ဒီမှာ dash လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာဒီကောင်ကိုပေါ့နော်select the IntelliJ IDEA version that you want to uninstall ဒါကကျွန်တော်အရင်တုန်းကကျွန်တော်ရဲ့ version ကို install ဆွဲထားတဲ့ version ကျွန်တော်ကကျွန်တော် install ဆွဲထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီဟာကို uninstall ပြန်လုပ်အောင်ပါပေါ့နော် uninstall silent လေးရနော် configuration will not be deleted နော် okay အဲ့တော့ uninstall silent settings of version will not be deleted okay ဟုတ်ပြီ dash ပြီးတော့ကျွန်တော်ဒီမှာရှိသမျှဟာအကုန်လုံးရွေးပေးရမှာပေါ့နော်အဲ့ဘာကြောင့်ရွေးပေးရမှာလဲဆိုတာကိုကျွန်တော်တစ်ချက်ရှင်းပြမယ်ဘာကြောင့်ရေးပေးရမှာလဲဆိုတော့ကျွန်တော်ဒီမှာဒါကကြတော့ကျွန်တော်ဒီ desktop icon လေးဖန်တီးခြင်းလို့အတွက်သုံးတာဒီအောက်ကဒီတစ်ခုကကြတော့ကျွန်တော်ရဲ့ဒီ software ကိုကျွန်တော်ပတ်လန်းကြောင်းတွေကိုထည့်လိုက်ခြင်းလို့သုံးတာနောက်ပြီးတော့ကျွန်တော်ဒီတစ်ခုကကြတော့ project တစ်ခုစောက်တိုင်းမှာfolder တစ်ခုအနေနဲ့တိစောက်ပေးအောင်လုပ်ပေးရဒါကတော့ဒီ Java နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီသင်ကြားရေးမှာသုံးမယ်အချက်လက်တွေပေါ့နော်ဒါတွေအကုန်လုံးကျွန်တော်တို့က click ပေးလိုက်တာ okay ပြီးတော့ next နေမယ်ပြီးရင် install ဆိုပြီးတော့ဆွဲလိုက်အောင်ပါပဲနော်okay install ဆွဲရလေးခဏစောင့်အောင်နော်okay ကျွန်တော်ဒီမှာ install ဆွဲပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ finish ဆိုတာလေးပေါ်လာလိမ့်မယ်နော်အဲ့ဒါလေးကိုနှိပ်လိုက်ပါokay ဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်တို့က install ဆွဲပြီးသွားပြီပေါ့နော်ဒီမှာကျွန်တော်တို့ဗာမှတ်ထားမှာလဲဆိုတော့ဒီ install ဆွဲရတဲ့ပတ်သက်ပြီးတော့ကျွန်တော်မှားတင်တာလေးတစ်ချက်ပြန်ပြီးပြောအောင်ပေါ့နော်ဘာဒီမှားအောင်လဲဆိုတော့ကျွန်တော်ဒီ install ဒီ download ဆွဲတဲ့အခါမှာဒီ version နှစ်ခုရှိတဲ့နေရာမှာကျွန်တော်တို့ဘယ်အောင်ဆွဲရမလဲဆိုတော့ဒီအောက်ကအမဲအောင်လေးကိုဆွဲရမယ်IntelliJ IDEA community ဆိုတဲ့ကောင်လေးကိုဆွဲရမယ် install ဆွဲတဲ့အခါကျရင်ကျွန်တော်တို့ဒီမှာဒီ install ဆွဲတဲ့အခါမှာဒီမှာ IDEA C ဆိုတဲ့ဒီ logo လေးပေါ်နေလိမ့်မယ်ပေါ့နော်နော်ဒီ IDEA C ဆိုပြီးပေါ်နေလိမ့်မယ်ကျွန်တော်တို့ကခုန Ultimate ကိုဆွဲရဆိုရင် IDEA U ဆိုပြီးတော့ပေါ်နေလိမ့်မယ်အဲ့ဒါလေးကိုတစ်ချက်သတိထားပေးဖို့လိုအပ်လိမ့်မယ်နော်okay ဒါပါပဲကျွန်တော် install ဆွဲရတဲ့ပတ်သက်ပြီးတော့ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာဒီ software လေးပေါ်လာတယ်ဒီ software လေးကိုကျွန်တော်ဒီဘက်မှာပြန်ထားလိုက်မယ်ဒါဆိုရင်ကျွန်တော်ဒီ software ကိုသုံးလို့ရပါတယ်နော်ကျွန်တော်တို့ရဲ့ project လေးဒီလိုမျိုးလေးပွင့်လာပြီဆိုရင်ကျွန်တော်တို့ရဲ့ software ကိုအသုံးပြုလို့ရပြီဖြစ်ပါတယ် okay ဒီသင်္ကန်းတော့ဒီလောက်ပါမယ်နော်